ဒီရှိုးပေးကြရပြည့်တကြီးအားလုံးပဲမင်္ဂလာပေါင်းတဲ့ပြည်စုံကြပါသေးရှင်နောက်ကြောကျွန်တော်ကပြန်လဲကြိုဆိုလိုက်ပါတယ်เนาะကျွန်မကတော့တင်ဆက်သူဟိစေပါဒီကနေ့တင်ဆက်ပေးခြင်းတဲ့သတင်းအကြောင်းအရာလေးကတော့တန်ရွဲ့တောင်ကိုကြမှာအချမ်းမဲစစ်ကောင်စီစစ်ကြောင်းကိုအေအေကမိုင်းဆွဲတက်ခိုက်လို့စစ်သား 71ခန်းပါဝင်တဲ့စစ်ကြောင်းဟာတန်ခိုးကတစဉ်ထွက်ခွာလာရကနေတန်ရွဲ့ရန်ကုန်ကလမ်းမှာဂျမက်စစ်ကောင်စီစစ်ကြောင်းတစ်ခုကိုနိုဝင်ဘာ1ရက်နေ့နံနက်ပိုင်းကရခိုင်တပ်တော်အေကမိုင်းဆွဲတက်ခိုက်ခဲ့ကြောင်းရခိုင်သတင်းရင်းမြစ်ကပြောပါရယ်စစ်ကောင်စီတပ်သား 70ခန်းပါဝင်တဲ့စစ်ကြောင်းဟာတန်ခိုးကတစဉ်ထွက်ခွာလာရကနေတန်ရွဲ့ရန်ကုန်ကလမ်းတက်ကြီးပင်ကြီးရွာနဲ့ရွာဘကကြီးရွာနေရောက်မှာမိုင်းဆွဲတက်ခိုက်ခံရခြင်းဖြစ်ပြီးစစ်ကောင်စီတပ်သား 73ရဲ့ရွာဘကကြီးရွာလူတွေကိုဖမ်းထားတယ်။ဘလောက်ရွေတွေ့ဖမ်းထားတယ်ဆိုတာမသိဘူး။ကျွန်တော်တို့လက်ထွက်ပြေးလာရတယ်ပြီးတော့စစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့လမ်းပစ်ခတ်တာတွေလုပ်နေတယ်။ထိခိုက်မှုအခြေအနေမသိရဘူးလို့ဆိုခဲ့တာပဲဖြစ်ပါတယ်။အော်တိုဘားလာ24ရက်နေ့ကနေအော်တိုဘားလာ31ရက်နေ့အထိခြောက်ရွေ့ဒင်ရခိုင်ပြည်နယ်အတွင်းစစ်ကောင်စီနဲ့ရခိုင်တပ်တော်အေတို့တပ်ပ
ကျောင်းကျဆူကဝန်တာအယဖြစ်နေခဲ့ပြီးကိုရဲဘော်ခြေကပါအေကတော့ခြေဆက်ဖြစ်ကြောင်း၎င်းဒေသလောက်ဆိုရင်လည်းအေကစီးတဲ့တင်ထုတ်ပြန်တဲ့အခါစစ်သားတည်ဆုံတဲ့တွေကိုအမြဲလိုလိုရှော့ထုတ်ပြန်တတ်ကြောင်းဒီတိုင်းဆိုမနေဘူးခံမှန်းရတာပဲဆိုကားရေးသားလာခဲ့တာပဲဖြစ်ပါတယ်အရင်ကဂျပန်မင်းအောင်လိုင်းနဲ့ဆိုဝင်းတို့ရဲ့ရန်ကုန်နေအနေနဲ့တည်ရှိရာအင်အားလန်းလုံခြုံရယူထားတဲ့စစ
အော်တိုဘားသုံးဆက်တည်းရဲ့နေ့ည7:30မိနစ်အချိန်ရန်ကုန်မြို့အင်အားလက်နဲ့စော်ကြည်လမ်းတော်ရှိစစ်တပ်လုံခြုံရေးဂိတ်ကိုအမိမသိတဲ့နာသမားတွေကကားနဲ့ပြေကတ်သွားကြောင်းစစ်တပ်ဘက်ကလည်းကားကိုပြန်လည်ပြေကတ်ခဲ့တော့လဲဖမ်းဆီးရမိခဲ့ခြင်းမရှိကြောင်းသိရှိရတာပါပြေကတ်ခံရတဲ့စစ်တပ်ဂိတ်ကတက်ချုပ်မင်းအောင်လိုင်းအင်းနဲ့ဒူးတက်ချုပ်စိုးဝင်အင်လုံခြုံရေးမင်းဂိတ်ပါအင်အားလက
ကျွန်တော်တို့ကနေစပိတ်တယ်လူကြီးတွေရန်ကုန်ရောက်လာရင်တော့လုံးဝကားလူပေးမပြတ်တာမျိုးလုပ်တာလည်းရှိတယ်လို့သိရပါတယ်လို့ရန်ကုန်ခေတ်သက်ရဲ့သတင်းရင်းမြစ်ကပြောကြားချက်ရသိရှိရပါတယ်မင်းအောင်လည်းနဲ့စိုးဝင်းအင်းနေတရှိနေတဲ့အတွက်အင်းအောင်လည်းနဲ့ပြည်လန်တခြားမှာလုံခြုံရေးနဲ့ကင်းမုံများချထားတော့လေအော်တိုဘတ်30ရက်နေ့ညပိုင်းပြစ်ကတ်သွားတဲ့ကားကိုဖမ်းမိခြင်းမရှိခဲ့မှုအပေါ်လုံခြု
ချင်း